အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသင်္ဃာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မေးသင်္ဃာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစံစာနီကိုရဲ့တပတ်စာတဲတော်ပေတဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးနားမစင်မီမှာကျွန်တော်တို့ရဲ့မေးသင်္ဃာ channel ကို subscribe မနေရရင်ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလုပ်ပေးသွားကြပါအောင်နော်ချစ်မေသည်ချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မေတ္တင်္ဂ channel ကနေစုတော်မြတ်တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နေ့ငယ်တွေနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ10ရက်ကနေ14ရက်နေ့တော်တွင်မှာစိတ်ချမ်းမြေ့စရာတွေရှိမယ်စုပေါင်းလုပ်ငန်းကြိုးပမ်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်အလူမင်္ဂလာကိစ္စများပါဝင်ပတ်သက်ရလိမ့်မယ်သူတစ်ပါးနဲ့တွဲလို့တဲ့လူတွေကနေကောင်းသောကျိုးဆက်ကိုရရှိမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောတည်စကားတိုးတက်သောကံခွင့်ရင်းနဲ့ဘဝနှံ့ယောက်တွေကိုကျုံတွေ့နိုင်ပါတယ်ရှင်းရည်နေ့မှာရာရာစင်ပြေခြင်းကံကောင်းခြင်းနဲ့တို့ပြည့်စုံခြင်းတွေကိုရရှိမယ်ကိုယ့်ရည်နေ့မှာအပြောင်းလဲနဲ့တိုးတက်မှုရှိမယ်အဆုံးသက်ကံဒီမှာအနှောင့်ယှက်တွေနဲ့တွေ့တတ်တယ်ဆယ်ရည်နှစ်ဟာငွေကြီးကံကောင်းခြင်းအလောက်ချာရည်ရွယ်ချက်အောင်မြင်ခြင်းဘဝတိုးတက်ခြင်းတွေရှိမယ်အမျိုးသမီးမိတ်ဆွေတူထံကကူညီရနိုင်မယ်ဆယ်တရည်နှစ်မှာယမ္မနာလိုပြိုင်တိုက်ခံနေတဲ့ဂျုံတတ်တယ်ညာချင်းညာလက်မှာမတော်တဆထိခိုက်မှုကိုဆက်ရမယ်ဆယ်နှစ်ရည်နှစ်ကတော့အထူးကံတက်လာတဲ့အရာရာစင်ပြေမှုနဲ့တိုးတက်မှုလေးတွေရှိတယ်လူရပြည့်စုံမယ်73ရက်နေ့မှာရန်တိုက်ခံနေကြတဲ့မိမိလူလားချက်ကိုဖော်ထုတ်ဆောင်ရွက်အကျိုးပေးခြင်းကိုရရှိမယ်24ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းအလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြုံတွေ့နိုင်ပါတယ်တနင်္လာနေ့သောကြနေ့အင်္ဂါနေ့မွေးသူတွေနဲ့တွဲပြီးလုပ်တဲ့လူတွေကအကျိုးရှိတယ်။ကြာသာပတိနေ့စနေနေ့ဝေးတဲ့သူတွေကိုယ်ကိုဒုက္ခပေးတတ်တယ်။365ကနေ့နေ့ကျိုးပေးတယ်။အပြာရောင်ပန်းရောင်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါ။ဒီတစ်ပတ်တာအတွင်းမှာ7ရက်နေ့7ရက်နေ့73ရက်နေ့တွေမှာခေါင်းစည်းကောင်းလျှော်ပြုရင်သူကြစွာကောင်းခြင်းကံဒီကြုံမယ်အဝါရောင်ပန်းပွင့်ဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ10ရက်နေ့နေ့14ရက်နေ့တော်တွင်မှာဥတီချက်ပြောင်းပြီးလောကန်ချင်းတို့ရဲ့ကောင်းသောအကျိုးကိုရမယ်ခရီးကံကောင်းမယ်လူမျိုးဝဲကြိုးပေးမယ်ရဝင်းနဲ့ဆက်ဆက်လုပ်ကြမှုတွေကနေကောင်းသောကျိုးဆက်ရရှိမယ်အမေဖွားတော်ကျမ်းမာရင်နဲ့ချူကြမယ်အလုံးနေရာအတွင်ပြောင်းလဲမှုရှိမယ်စိတ်ကူးစိတ်တွေကိုလက်တွေကောင်းထဲပေါ်ပြီးဘဝတလန်းကိုဖန်တီးနိုင်ခြင်းရှိမယ်ရုတ်တရက်သွားလိုက်တဲ့ခီးစဉ်လေးတစ်ခုကနေချူကြတဲ့ကျိုးဆက်ကိုရရှိမယ်တရက်နေ့ကတော့ရာရာစင်ပြေခြင်းကောင်းခြင်းနှမိတ်တွေနဲ့လွှမ်းမိုးတယ်ဝေကုံများတတ်တယ်ကိုယ့်ရဲ့နေ့မှာပုံမှန်နဲ့ပုံပြီးငွေဝေမယ်အလုံးကြံအောင်မြင်မယ်ဆယ်ရည်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ဆယ်တရည်နေ့အရေးပါတဲ့ဆုံးဖြတ်ခြင်းနဲ့ဘဝတိုးတက်မှုကိုဖန်တီးနိုင်မယ်ဆယ်နှစ်ရည်နေ့မှာခီးကိစ္စရှိမယ်စကားပဋိပက္ခပြောရမယ်ပြီးမှအစဉ်ပြေသွားမယ်ဆယ်သုံးရည်နေ့ကြံတိုင်းအောင်လှုပ်တိုင်းထွန်းပေါက်မယ်ဆယ်လေးရည်နေ့မှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးအလိုရှိရာကိစ္စများလောက်ကံအောင်မြင်ကြိုးပေးခြင်းရဲ့အနှစ်သာရကိုကြုံတွေ့ရမှာဖြစ်တယ်ကြာသပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေတနင်္လာမွေးသူတွေဒုက္ခပေးတတ်တယ်ခွန်ငါကိုကနန်းနေကျိုးပေးတယ်အစိမ့်ရောင်ပြရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါတယ်အစိမ့်ရောင်ပစ္စည်းလေးတွေကိုနေပေးထားရှိပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအောင်မြင်သွားပါမယ်ဒီကာလအတွင်းမှာ၈ရက်နေ့၁၇ရက်နေ့၁၃ရက်နေ့တွေမှာခေါင်းစည်းကောင်းလျှော်ပြုပါထူကြတဲ့အကျိုးဆက်တွေရရှိပါမယ်
ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ8ရက်ကနေ14ရက်နေ့တော်တွင်ဟာရန်တိုက်ခံနေတဲ့အခက်အခဲတွေနဲ့ထိတ်တိတ်ရစံရတဲ့ကာလဖြစ်တယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးတတ်တယ်တပားသူအပေါ်မှာယုံပြီးလွဲပြီးလုပ်တဲ့လုပ်တွေကနေအခက်အခဲတွေဖြစ်သွားတတ်တယ်။ငွေကြေးရေးပေးယူကိစ္စအငင်းပွားစရာတွေရှိနေမယ်။မယုံသားသူတွေဒုက္ခပေးသူတွေလှည့်စားသူတွေကြားထဲမှာတပတ်တာဖြတ်သန်းနေရမယ်။ရှေ့ရနေ့မှာတော့အတော်တန်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။ရံများမယ်။ကိုယ့်ရနေ့မှာအခက်ခဲကြတဲ့ကတိုးတက်တဲ့ကံပေါ်ပြီးစိတ်ချမ်းသာမယ်။ဆယ်ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စတွေဆောင်ရွက်လို့ကောင်းသောနမိတ်နဲ့တိုးတက်တယ်။17ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်းကိုကြုံမယ်။12ရက်နေ့မှာအပြိုင်ဆိုင်အားလုံးကြော်ပြီးတော့အောင်မြင်မှုတွေတိုးတက်မှုတွေရှိနိုင်မယ်။13ရက်နေ့မှာရံများမယ်ပြိုင်များမယ်မနာလိုသူတွေနဲ့တွေ့မယ်။14ရက်နေ့ကတော့အလုံးစုံကောင်းသောအခက်အခဲကိုပြည်လည်နိုင်သောကံပွင့်သောကာလတစ်ခုဖြစ်သတ်မှတ်တယ်အရာရာဆင်းပြေနိုင်တယ်ဇာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ငါနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်မယ်ငါခွန်ကိုကနန်းနေ့ကျိုးပေးတယ်အဖြူစိတ်မိကိုရောင်တို့ကိုကျိုးပေးတဲ့ရောင်နေ့ဖြစ်သောဆွေနိုင်တယ်ရှစ်ရက်နေ့စတရက်နေ့စသုံးရက်နေ့တွေမှာကောင်းစေကောင်းလျှော်ပြု၍ဘေးရန်ကင်းတဲ့ကျေးဇူးမင်္ဂလာရှိလိမ့်မယ်အလုံးစုံကောင်းရန်အတွက်သွာလာစဉ်တွေ့တဲ့ဒုက္ခိတာလူကံပုဂ္ဂိုလ်တွေကိုတော့လူတန်းချင်းမကြာခဏဆောင်ရွက်ပေးပါကျေးဇူးတင်ပါဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ8ရက်ကနေ14ရက်နေ့အတော်တွင်းကာလဟာအရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။နေနေရဆက်ဆက်တဲ့ဝေးကျင်တွေအပြောင်းလဲတွေရှိ။မထင်မှတ်ပဲလှုပ်လိုက်တဲ့ကိစ္စကထူးခြားတဲ့အကျိုးဆက်ကိုရမယ်။ဝေးကျေးကဏ္ဍလုပ်ငန်းကဏ္ဍတွေမှာထင်ရှားတဲ့ပြောင်းလဲတွေဖြစ်ပေါ်ကျိုးပေးလာနိုင်မယ်။ချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလုပ်ကံခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရမယ်။ဒီနေ့လုံသမျှချက်စီသမျှအောင်မြင်ခြင်းတိုးတက်ခြင်းကိုကြုံမယ်။ကိုယ့်ရဲ့နေ့အရာရာဆင်ပြေခြင်းအပြိုင်ဆိုင်ချမ်းမှတိုးတက်ခြင်းကိုကြုံမယ်ဆယ်ရက်နေ့ငွေကြေးကံလုပ်ငန်းကံဘဝကံတိုးတက်ခြင်းကိုကြုံမယ်ဆတ္တရက်နေ့အပြိုင်ဆိုင်နေချားကတိုးတက်တဲ့နှစ်သာရနဲ့အောင်မြင်မှုကိုကြုံမယ်ဆတ္တရက်နေ့အိမ်တွင်းရဲ့လူဝရဲ့ပဋိပက္ခတွေဖြည့်ရှင်းပြီးမှအလိုရှိရာပြည့်စုံမယ်ဂတိပြည့်သူတွေနဲ့တွေ့မယ်73ရက်နေ့ငွေကြေးလုပ်ငန်းဘဝတလန်းရည်မှန်းချက်အောင်မြင်မှုလမ်းကြောင်းတွေပွင့်မယ်14ရက်နေ့လိုရာပြည့်ခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့ကံမြမခြင်းရဲ့အနှစ်သာရတွေရှိနေတယ်။တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကိုသတိထားပြီးဆက်ဆံမယ်။ကောင်းကျိုးပေးမယ်ပြီးတော့သူတို့ကြောင့်လည်းစိတ်ရှုပ်ရမယ်။အထူးသတိပေးချင်တာကတနင်္လာနေ့စနေနေ့မွေးသူတွေကစိုးမယ်စိတ်နှောက်ရှက်တွေပေးမယ်ပြီးရင်ပြန်ကောင်းသွားနိုင်မယ်။ဒီလိုထူးခြားတဲ့ဖြစ်ရက်တွေဒီကလအတွင်းမှာဒီရှိနေတယ်။ကျင်းငါကိုကနန်းနေကြိုးပေးတယ်အဝါရောင်နေမောရောင်နုနေရောင်နေသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါအဝါရောင်ပန်းပွင့်ဖျားကတ်လူပြီးအလိုရှိရာဆူတောင်းရင်ဆူတောင်းပြည့်မယ်ရှစ်ရက်နေ့ဆက်တရက်နေ့ဆက်သုံးရက်နေ့တွေမှာခေါင်းဆေးခေါင်းလျှော်ပြည့်ရင်ဘေးရန်ကင်းမယ်ကျက်စီရင်ရှိမယ်အလိုပြည့်စုံမယ်ကျေးဇူးတင်ပါတယ်ဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ကျော်လိုက်လာ၈ရက်ကနေ14ရက်တွင်အထူးကောင်းတယ်ကိုယ့်ရဲ့ရည်မှန်းချက်တွေအောင်မြင်မယ်ကိုယ်လိုလားချက်ရည်ရွယ်ချက်တွေကိုဒီချိန်မှာလုပ်လို့အဆင်ပြေရှင်ပြန်မှုနဲ့အောင်မြင်မယ်ဘဝဆင်လည်းတိုးတက်သွားမယ်အခက်အခဲတွေဖြေရှင်းနိုင်မယ်လိုလားချက်ရည်ရွယ်ချက်တွေကိုလက်တွေ့ကောင်းတဲ့ဖွင့်နိုင်တယ်ငွေကြေးလက်လာပါကံကောင်းမယ်ရှင်ရဲ့နေ့မှာပြဿနာတွေဖြေရှင်းပြီးတော့ထူးခြားတဲ့တိုးတက်မှုကိုရမယ်။ကိုယ့်ရဲ့နေ့မှာအသက်အရွယ်ကြီးသူတယောက်ရဲ့လမ်းညွှန်မှုနဲ့ထူးခြားတဲ့တန်လန်းချုံနေမယ်။ဖျောင်းတိုင်းလက်ဆောင်ရရင်သိကောင်းတယ်။ဆယ်ရက်နေ့မှာသွားလာစဉ်
เล่เล่ตัวละเดือนนี้ด้วยเองเอ็มดันนั่นไม่ก้าวเนี่ยน้าไม่ห้องส่วนนี้ก็เลยเปลี่ยนด้วยเลยไหมสัตย์ยันนี่มาหรอกูบอกมาพี่จีด้าเนี่ยแค่นี้เปลี่ยนเลยตัวไหมกูช่วงนั้นท่าเรียนจารีจารีนี่ทุบเอาไปตัวเดียวตัวไหมสัตย์ยันนี่อะก็ต้องกันนี่นี่เพียบมูลนิธิเส้นนั้นเนี่ยเลือดด้วยกงกว่าไหมก็เพียงก็เพียงนี่เนี่ยรู้อะไรอันนั้นเสียดีจงเลย สัตว์ยันนี่อะไรตัวประมาณเนี่ยประเทศที่แก่หมู่เด็กก็เล่นพิเศษไปอะไรเด็ดเจ้าหน้าพิเศษอะไรเด็ดนี่มันก็เนี่ยตัวนี้ตัวจุ๊ยอะไรเด็ดเสรีเนี่ยมาพยองเล่นสิ่งที่พอละได้ไหมเยบุเล่าสาวยันพิเศษพยองเล่นเนี่ยประเทศที่กิจการเด็ดทุจริตกันกางเกงเด็กก็แสดงยาสีตัวนั้นเสียก็เยบุยันติดหน้าไม่ก้าวหน้าไป แต่เนี่ยล่ะนี่ยังไงนี่ปุถุเนี่ยไม่ดูดีการจูบไปเลยไหมจะนิ่งเงินเลยเต้าจานี่ไม่ดูดีทุกข์ไปได้เด็ดเสกโกงงานกันนี่จูบไปเลยอันนี้ยังพยายามมีก็ยังนี่โตมาเสียนี่สติยานี่สติยานี่มาของสีของชอบอยู่ปะไปใส่ไอเทสันสิทุ่งสิเทปีเราสองปีเราลูกเสียกิสันลูกปะ เอาเมียนตัวนี้เจสุเจมันตั้งใจนี่ไม่ดูอ่านเอาเมื่อไหร่บ้างนัทเอาเนี่ยเสร็จเลยกูเนี่ยจะไล่ล่าเสียเนี่ยนี่เสรีเนี่ยด้วยพยองเลยนี่สิเลยเสกุเดดเลยด้วยการเทพบีอ่านเมียนายเนี่ยเช่นเช่นสมบัติพิเศษตัวโลกอันยิ่งใหญ่ก็ต้องจูเจสุยาสิเลยไหมอุดิเจพยองมีโลกในป่ายาสิบเปียไหม ในพยองช่วยกิจสัตย์ที่ได้ดูดีแล้วหลังคุณยานี่ไหมแล้วเนี่ยเสสัตย์เดวินเจวินเจมาเลยดูดีวินเจที่เนี่ยเสสัมเมสามวินเจกันพ่อไหมไม่ก้องสุยกันทักกุยามไหมเพราะว่ายิมันเจที่เอาไหมเสียนี่ดียายาสิบีดองกันเนี่ยตัวเด็กกันเนี่ยพ่อไหมก็ยานี่มารอเสียนี่ดูมีอะไรสักอย่างเนี่ยเด็กยาวเนี่ยเสสัตย์บีก้องน้อยจูเซกุยาสิไหมเสียนี่มาวิจิกันลุงกันบัวกันทุลุจ้าจ้ากัง สัตย์ยันนี่มาเปลี่ยนสัญญาตัวเต็มก็จบไหมสัตย์ยันนี่มาตัวเดียวจะกู้ยืมเจ้าหนี้ไหมปีมาสิบปีตัวสัตย์ยันนี่มาอยากจะมาก้อนนั้นที่สกัดจบไหมยัดอันนี้ลูกเดียวเลยเปลี่ยนสัตย์ในเรื่องไหมสัตย์ยันนี่มาวิจิลงงานสิบวันพยายามก้อนนั้นเนี่ยตัวเด็กกันเนี่ยพ่อพ่อพี่รอลูกสาวน่ายิ้มมาจ้าลงสิบปีตัวเลยไหมแต่เนี่ยล่ะนี่งานนี้ปุถุเนี่ยไม่ดูดีก้าวจบไปเลยแต่เนี่ยเงินเนี่ย สนีนี่ไม่ดูดีทุกข์ไปได้เจ้งาคู่กันนี่จูบไปได้ว่าอย่างนี้ว่าอย่างนู้นอย่างนี้ก็ต้องไปรอลูกเสียกิสานี่ก็สั่งยังปะเสียนี่สติยานี่สตุยานี่ดีมาข้าวสีข้าวชอบอยู่ปะทุลุจ้าจ้าข้าวเย็นกันนี่ใช่ไหมว่าอย่างเป็นวันนี้พยายามไปลอยสุดทางสุดทางไปได้ไหมเจ้าสุดเดียวมาสนีนี่ไม่ดูอ่านเอาไม่กล้าปะ นัทเอาเนี่ยเสรีกูเนี่ยจุไรล่ะเสียเนี่ยเนี่ยเสรีเนี่ยตัวด้วยมาเปลี่ยนเสียงลงกูจะไปบอกว่าตัวเต็มไหมชิมันจะเอาเมียไหมเสียงเปียมือมันจะเอาเมียไหมไม่ก้องสุยก้องทักกูยาไหมลูกเชิดวิญญาณสังเวชเนี่ยจะไปไหมลูกจะมีทุบเอาเทียนชาก้องต้องจูเซกูยาใช่ไหม ตัวเรามาพิจารณาเมื่อเทนเนกิสาดีก็ลูกแก่บีรอตัวเด็กๆกันบ่เมย์ไม่ก้องสุยก้องทักกูเรียนเนี่ยบอกว่าเดือนนี้อะไรเทียนชาญาสิเมย์เสียนี่มาลูกที่มีอาชีพยืนตัวเด็กเชิงกุญแจเมย์ก็เสียนี่มาย่านใจกันเนี่ยเทตัดตัวบีสิบเป็นมาเมย์เสียนี่มาไม่ก้องสุยก้องทักกูอยากเจอเนี่ยลูกอยากเปลี่ยนส่งเชิงกุญแจเมย์เสียนี่คือกิสาดีเนี่ยตัวเด็กมือเดียวจงบีบอกว่าเดือนนั้นบ่เมย์ สัตย์ยันนี่มาเวจีกันลงงานกันกางเงินลอยไปส่งจิ้งกุ้งเจ้าเมื่อสัตย์ยันนี่มาแค่แค่รีอารมณ์เปลี่ยนเปลี่ยนเช่นนั้นเลยไหมสิ่งนี้ตัวยานี่สกามีอะไรเด็ดเด็ดเบ็ดได้ยี่สามเว้ยไหมสัตย์ยันนี่มาพอละเรื่องคุยเรื่องกูด้วยทุกการบีดอสิ่งเปลี่ยนมือมันมีอารมณ์เย็นเนี่ยบอกว่าตัวเด็กเชิงกูจงจุยอะไรไหมแต่เนี่ยล่ะนี่เจ้าจันนี่สิ่งนี้ไม่ดูเลยกางจูเปียบีดอแต่เนี่ยหนุ่ยเนี่ยพอทุ่นเนี่ยไม่ดูเลยทุกการบ
အလိုရှိရာကိစ္စလုပ်ခဲ့မှာ
ပိုက်ဆံကျွေးစေးတစေကိုပိုက်ဆံထဲထဲဆောင်းလိုက်ပါထူးခြားတဲ့လက်ဖွင့်ခြင်းနေရှိလာပါမယ်ကျေးဇူးတင်ပါတယ်။ ပြီးတော့ပြုရမယ့်ဘုံညာကိုကြည်သားမြေကောင်းမြို့တော်မကကြည်သားကျေးဇူးရှင်ဝိမိခင်နဲ့ဖခင်တို့အားများကြပါစေအမြဝေမကွေနေသာဤကရကိုစောင့်နာပင်လည်းကိုတောင်းနဲ့လည်းမလက်စီရပြေငှိုက်မိတာဆွေးညာစရာသမာဘုရားကစားရမအစာဒီဝါရက်ခအိနာဘုံမှာဒီဝါဝင်သာစရာအာသာစုဘုံမဆိုးရုပ်ကဆုံးနဲ့အထူးမေးအမြဘုံညာကုသလကိုရကြပါစေအမြဝေဤသဗ္ဗေသဒ္ဒသတ္တဝါနန္ဒလောကအနန္တတွင်မပြဆင်းငါသတ္တဝါသာဘုံကဝါန
go miya jari phi zero Vadong zare mi vanu di la tibet da de mu di zero Palong jara miya Yuro mu ya bangun lo da du Palong jara miya Yuro mu ya bangun lo da du အမြဲတမ်းကြာပြီးအားလုံးကိုယ်စိတ်နဲ့ပါကျမ်းမာကြပြီချမ်းသာကြပြီဖြစ်ကြပါသေးတယ်။အနည်းအဖက်တင်ဘိက္ခတ်တင်ကိညာပါသေးတယ်။စိတ်တော်တိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ရပါသေးတယ်။